ကိုယ်အသက်ထောင်မှုအတွက်အပေါ်အပေါင်းခလုတ်ကိုနှိပ်ပေးပါ။ပြီးရည်ဆိုရင်အောက်ကခရီးကိုကိုနှိပ်ပါ။ဒီမှာဆိုရင်နာမည်ပေးလို့မရတဲ့ပြဿနာအရာတက်နေပါတယ်။အဲအကြောင်းမလို့ဒီမျိုးအရာမတက်အောင်ဖွင့်တဲ့နည်းပြောပြပါမယ်။ခိုးအိတ်စက်ထွက်လိုက်ပါမယ်။စတင် privacy တွေဝင်ပါ။ပြီးရည်ဆိုရင်တော့စတင်တွေဝင်ပါ။တယောက်ကိုဆွဲပေးပါ။ဒီနေရာကဓာတ်မှုကိုနှိပ်ပေးပါ။ပြွားရည်ဆိုရင်ဒါကိုဖြုတ်မမို့လို့ off ပေးလိုက်ပါဒါဆိုရင်တမှုပြုတ်သွားပါပြီခုထဲပြောင်းဝင်ပါမယ်ပြွားရည်ဆိုရင်တော့အပောင်းခလုတ်ကိုပြန်နေပါပြွားရည်ဆိုရင် create gate ကိုကိုနေပါ and ဒါဆိုရင်အရာမတက်တော့ပါဘူးညမှာကိုရဲ့နေကိုပြပေးပါမယ်ဟာဒီကုတ်ကိုပပိနဲ့ထားခြင်းနဲ့ဆိုရင်public ကိုရေးပေးပါကိုက private နဲ့ထားခြင်းနဲ့ဆိုရင် private ကိုရေးပေးပါအမတော့ public နဲ့ထားမှာမလို့ public ကိုရေးပေးလိုက်ပါမယ်ပြီးရည်ဆိုရင်ဒန်းကိုနှိပ်ပေးပါ create ကိုနှိပ်ပါ invite လို့ရပါတယ်ဒီနေရာမှာကဘာဖိုတိုထည့်ပါမယ်သူပေးထားတဲ့ဒီပုံလေးထားပေးလိုက်ပါမယ်ကိုကောင်ပြီးမှပြန်ဖြောင်းမှမလို့ပါကိုကဒီပုံမကြိုက်ဘူးကိုရဲ့ပုံနဲ့ရလို့ချင်နေစင်အဲ့ဒီကိုနေမှာအလုံး new photo ရေးမှာခေါ်တော့ဒီပုံလေးပဲထားလိုက်ပါမယ်ပြီးရစင်တော့ next ကိုနေပြီးပါဒီမှာ describe your goal နေရာမှာကိုကိုကိုဘယ်လိုမျိုးဖော်ပြခြင်းလဲဆိုတာအသေးစိတ်ရေးလို့ရပါတယ်ဒီမှာကျွန်တော်လက်ဆောင်ပြပါဒီနေရာမှာကိုကပို့တည်ခြင်းလားဝေခံပို့လိုမျိုးပုံစံမှာရည်တင်မယ်ဆိုလည်းရည်တင်လို့ရပါတယ်ပြောရရင်ဆိုရင်တော့ပို့တင်လိုက်အောင်ပါပဲဒါဆိုရင်တော့ခုထဲဘောအတွက်ဒီအပေါ်အတိုင်းပုံစံလေးနဲ့ခြေပုံစံလေးတွေဝင်ပေးပါဒါကကိုယ့်ရဲ့စက်တင်ဖြစ်ပါတယ်ပြောရရင်ဆိုရင်ခွာကိုယ့်ရဲ့စက်တင်အကြောင်းပြောပြမှာပါအကြောင်းမို့ကိုယ့်ရဲ့စက်တင်နဲ့ဝင်ပေးပါဒီနေရာမှာ physical info နေရာမှာ name and description နဲ့ဝင်ပါမယ်ဒါတော့ကိုယ့်ရဲ့ name ကိုမကြိုက်ဘူးဆိုရင်ပေးချိန်မဲ့ပြပြစိတ်တလို့ပြင်လို့ရပါတယ်သူကဘာမှစောင့်ကြမလို့ပါဘူးခုချက်ချင်းပြင်မယ်ဆိုရင်ခုချက်ချင်းရပါတယ်ဒီမှာဆိုလည်းကိုယ့်ရဲ့ description ကိုလည်းပြင်လို့ရပါတယ်အပြော်ဒီမှာကလာလေးရေးလို့ရပါတယ်ကလာကိုကိုအပြောင်းအောင်ကြိုက်တဲ့ဆိုရင်အပြောင်းအောင်ရေးမှာအပရိုင်းကိုနှိပ်ပေးပါဒါဆိုရင်ဒီအပေါ်မှာအပြောင်းအောင်လေးဖြစ်သွားပါပြီကိုကဒီအပိုင်းကိုကြိုက်တဲ့ဆိုရင်ပန်းကိုရေးပေးပါပြီးရဆိုရင်အပရိုင်းကိုနှိပ်ပေးပါဒီမှာအပိုင်းအောင်လေးဖြစ်သွားပါပြီကိုက location ထည့်ချင်လေးရပါတယ်ဒီမှာ location ထည့်လို့ရပါတယ်ကွာညမအောင်ထိလိုက်ပါမယ်ပြလိုက်ဆိုရင်စေကိုနှိပ်ပေးပါ
နောက်တစ်ခုကတော့ privacy ပါ privacy ကကိုယ်ထောင်တော့ရွေးရတဲ့ဟာပါကိုက public ကနေမှာ public မထားကျင်တော့ဘူး private ပြောင်းကျင်နေဆိုရင်ဒီမှာဒါပြောင်းလို့ရပါတယ်ပြောင်းကျင်နေဆိုရင် private ကိုနှိပ်ပေးပါပြလိုက်ဆိုရင် niche ကိုနှိပ်လိုက်ရမှာပဲ public ကိုပဲထားလာပါမယ်ဒါတော့ high group ဆိုတာတခါကြရင်ကိုကိုကိုတခြားပြဒနာတစုံတရာဖြစ်လို့ကိုကိုကိုတခြားတွေ့မမြင်ခိုင်းတော့စေချင်မှုဆိုရင် hidden နဲ့ဖုံးလာလို့ရပါတယ်မြင်ခိုင်းစေချင်ရတော့ visible ကိုထားပေးပါဒီအတိုင်းပဲထားရမှာပါနောက်တစ်ခုပြပြမှာတော့အရေးကြီးရဲ့ခွတ်တိုက်ပါခွတ်တိုက်ထဲဝင်ပါမယ်ပွေတင်နေတခြားလူမရင်လည်းပွေလာတင်နေမေးကြတယ်ဖြေကြတယ်ဒီတိုင်းပါပဲနောက်တစ်ခုကတော့ကိုကတင်ကြတဲ့ကိုကိုထောင်းချင်တဲ့ဆိုရင်ဆိုရှယ်လက်နီကိုရွေးပေးပါဘာကြောင့်ဆိုရှယ်လက်နီကိုရွေးခိုင်းတာလဲဆိုရင်ဆိုရှယ်လက်နီမှာ guide ပါပါတယ် guide ကနေမှာ video တွေကိုအစင်လိုက်တင်လို့ရပါတယ်ကျွန်တော်တို့တောင်းမပြခင်ဒီ channel ဆိုရဲ့ဟာကိုညောတွေ့ကြည့်ကြပါမယ် channel ဆိုတာဒီပုံစံတိုင်းမှာဒီမှာဒီနေရာမှာခုနအမပြောရဲ့ခိုင်မပါရေးပါဘူးဒီမှာရိုးရိုးပုံစံတိုင်းမှာပဲပုံစံပြောင်းနေနေဆိုရင်ဒီဟာ social learning ကိုရွေးပေးပါမယ်ပြလိုက်ဆိုရင် apply code type ကိုနေပေးပါဒီနောက်ကိုကြည့်လိုက်မယ်ဆိုရင်ဒီမှာ guide ဆိုတဲ့ဟာပေါ်ခဲ့ပါပြီဒီကနေမှာ guide တွေဖန်တီးလို့ရပါပြီဒီမှာဒီ guide တွေဖန်တီးနေကိုပို့တက်တင်ပေးပါမယ်အဲ့ဒါမို့အမရဲ့ YouTube channel လေးကို subscribe လုပ်ထားပေးဖို့တောင်းဆိုပါရစေ။အမအရေးကြီးတဲ့ဟာတွေကိုပဲရေးပြောသွားပေးရပါတော့။ဒီနေရာမှာ money discussion နေရာမှာ pro approval လေးအကြောင်းပြပြပါမယ်။ pro approval ကဘယ်လိုလုပ်လို့လဲဆိုရင်ဒီမှာသူကတခြားမိမတွေက main ချင်းနဲ့ main ကိုရှိလို့လာမေးကြတယ်။တခါကြရင် online shopping ပို့ရပါပါခဲ့တဲ့ကြတဲ့ online shopping ပို့ကိုကုကုတဲဝါမရှိခိုင်းစေခြင်းဘို့အဲ့ချိန်ကြရင်ပို့ရောစစ်စစ်မှာကိုကစစ်စစ်ခြင်းနဲ့ဆိုရင်ဒီနေရာမှာ pro approval ကိုအွန်ထားပေးပါဒါဆိုရင် pro approval ကိုအွန်ထားလိုက်မယ်ဆိုရင်ဒီမှာအမင်းနဲ့ monitor ကဒီပို့ကိုစစ်စစ်မှာ approve ပေးလိုက်မှဒီပို့ကကုထဲကိုရောက်သွားမှာပါပြောမယ်ဆိုရမယ်ဆိုရင်ဒီနေရာမှာစစ်စေးရဲ့နေရာပါကိုကမစစ်စစ်ခြင်းမှုဆိုရင်တော့ off တားပေးပါစစ်စစ်ခြင်းနဲ့ဆိုရင်တော့ on ထားပေးပါကိုမှာကိုရဲ့ route ထုတ်ဖို့ address CO2 ရဲ့ဝင်မှာကိုရူရဲ့ဝင်မှာမယ်ပြီးွားဆိုရင် cash tag ကိုနှိပ်ပေးပါဒီအပေါ်မှာဆိုရင်ကိုထုတ်ခြင်းနဲ့ credit rule ကိုရေးပေးပါမယ်ဒီမှာဆိုရင် online shopping ပြုမှာမရှယ်ရပါလို့ထုတ်လိုက်ပါမယ်ဒီအောင်ပါဆိုရင်ဒီအပေါ်ကရူကိုမလိုက်နာပါဘာလို့မဲ့ဆိုတာရေးပြလို့ရပါတယ်အနောက်ထပ်ရူတစ်ခုထည့်ခြင်းနဲ့ဆိုရင် create another rule ကိုနှိပ်ပေးပါခုနကအရှိမရေးခဲ့လိုမျိုးပဲရူထည့်ရေးပါမယ်ဒီဟာရေးပြီးသားကိုဖြတ်လိုက်ပါမယ်ဒီနေရာမှာကိုရေးခြင်းတဲ့ဟာကိုအစားပြန်ရေးပါ
ရိယာပြီးွားရည်ဆိုရင်အပေါ်ကရီဗျူးကိုနှိပ်ပေးပါဒီမျိုးပုံစံအတိုင်းပုံမှာပါကိုကတကြွားရည်ဆိုရင်တော့ပုပ်ပတ်ကိုနှိပ်ပေးပါ